ပြန်ရအောင်လို့အနိုင်ရမယ့်ချိန်မှာမောကျနေပြီလားစိတ်မပူပါနဲ့ဘန်ဒေါ့ကနေထိုင်မှုနဲ့ကင်ဂျိုကိုပါအင်းလေးပိုင်ဆိုင်မှုစီပီဘန်နဲ့ချိန်ဆဆုလတ်တလောထင်းမာနေမှုတွေရှင်းချထားအောင်နဲ့တမန်တော်မိုဟာမက်ရုပ်ပြောင်ပုံရေးဆွဲတာကိုပြင်းထင်းအနေနဲ့ဗားချောင်းကာကွယ်ရရဲဆိုရာပြင်းထင်းတမရအီမာနူရီမာခရွန်းကအေဂျာစီယာယုတ်တံကိုတိကျအင်တာဗျူးပေးပြီးရှင်းပြခဲ့ပါတယ် spécialiste de théologie mais je n'ai pas compris que l'islam légitimait ou soutenant a ba dae sai yan chuan jin du mho pime a jan phat mu go belo poun san ne mso lak khan khwin pyu thare soa islam ma le mishi wu lo na le thar bare ka twon bon go myin bi lu re thait lan ton lon twa me soa na le bare da baime ka twon 2 chaw no a jan phat de ni ne hmyat taw pyae lon me soa go lo chaw bado ma lat mak khan ma au chaw a time ma lwat lat soa pyo so kwen go chaw a myel lu lu kawe bare လလဆွာတွေးတော်ခွင့်လလဆွာရေးဆွဲခွင့်ကိုလက်ကဝဲပါတယ်။ဘီခိရဲ့အကြာပြတီကနေစမျိုးကကက်တလစ်ဖျားချောင်းတကူမှာအချမ်းဘက်ဓမားသူကလူသွုံးဦးကောင်ဖြတ်တက်ခဲ့ပြည့်ရပြီးအစွန်းရောက်အချမ်းဘက်ဓမားတွေအန်ဒီရီကိုတုံ့ပြန်မှုပြင်းထစ်တနင်္ဂနွေလုံချုံရဲတွေတုံ့မြင့်ထားလိုက်ပါရင်စာတင်เจ้าတွေအပါအဝင်ပြင်းထစ်လူမွန်အဒန်အဝဲနဲ့နိုင်ငံတော်ကိုပါဆန့်ကျင်အောင်တချို့အဒန်အဝဲတွေကိုအစ္စလာအစွန်းရောက်ဓမားတွေကချင်းချောင်းနေတာမျိုး ဒီအန်ဒီအကိုနေနှင်းဘူးကသူ့မှာတာဝန်ရှိရည်လို့ဆိုရပါယ။တမန်တော်ကိုစော်ကားတာဟာမွဆလင်အားလုံးကိုပြစ်မှတ်ထားတာဆိုရဲတူရကီတမ္မတအာတူကန်ရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးပြင်တက်တမ္မတကလည်းဒီလိုမဟုတ်တမ်းတရားလိမ်တာမျိုးမဟုတ်ပါနဲ့တူရကီတမ္မတအနေနဲ့ပြင်တက်နိုင်ငံ EU တို့ရဲ့တံခိုးကိုလေးစားပါလို့တုံ့ပြန်ခဲ့ပါရဲ့။ တူရကီအနေနဲ့နေဒိုးမဟာမိတ်တွေပေါ်ပြုမှုဆက်ဆက်နေပုံကရှင်းပါတယ်။မြေထဲပင်လယ်မှာလဲ సైప్ర ပ်နဲ့ဂရိအပေါ်လဲရန်လိုနေတယ်။တူရကီသမရလိုရန်စွားတဲ့အပြုမှုကျွန်တော်ဘယ်တော့မှမပြခဲ့ဘူး။လက်ရှိတူရကီသမရရဲ့ယက်တီချက်ကိုကျွန်တော်တို့လက်မခံပါဘူး။ကျွန်တော်တို့လူလာတာကတူရကီအနေနဲ့ပြင်သစ်နဲ့ဥရောပတမကရဲ့တံတိုးတွေကိုလေးစားပါ။ဘူတာတွေပြောပြီးစော်ကားတာတွေမလုပ်ပါနဲ့။ပြင်သစ်နိုင်ငံကမွတ်စလင်၅သန်းကျော်อ่ะလေ။အခုတော့လုံခြုံရေးက ပိုက်ဆိုင်တိုင်းရှားပွေစီစင်မှုတွေကိုခံနေရပါတယ်။မုန်စရင်တွေအပေါ်ခွေးချဆက်ဆံမှုတွေ၊ကန်တဲ့ဒါစင်မှုတွေကြောင်းဘူဝါရလူပုံကိုဖက်တွေ့ထားတဲ့ပြင်းသေးရဲ့တံပိုးတွေလည်းစင်ကိုခံနေရပါ ಬಿ ။